အားလုံးပဲမင်္ဂလာပါလို့ကျွန်တော်တို့ဗျာဒိတ်ကျမ်းလီလာချင်းအစီအစဉ်ကနေကျွန်တော်တို့ပြန်လဲကြိုဆိုပါရလို့လွန်ခဲ့တဲ့ချိန်ကကျွန်တော်တို့ဒီဗျာဒိတ်ကျမ်းခန်းကြီး9ဗျာဒိတ်ကျမ်းခန်းကြီး9ကိုကျွန်တော်တို့လီလာခဲ့ပြီးပါပြီသူကခွန်အားယူခဲ့ပါတယ်ဗျာဒိတ်ကျမ်းခန်းကြီး9မှာတော့သိုးတငယ်နဲ့စာဆောင်ဆိုပြီးတော့မှတမန်တော်ကြီးရှင်ယောဟန်ကကောင်းကင်ဘုံမှာခြေဆောင်ခြင်းခံပြီးတဲ့နောက်မှာသူမြင်တဲ့ကောင်းကင်ဘုံမှာရှိတဲ့ဘုရားသခင်ရဲ့ပလင်တော်တရား၄ပါးတက်ကြီးသူ24ပါးဂရိကရာရှိတဲ့ကောင်းကင်တမန်ရည်တွက်လို့မရတဲ့ဒီဘုံတော်ဝင်စားပြတဲ့ယုံကြည်သူများလူမျိုးအသီးသီးကနေရည်တွက်လို့မရတဲ့ယုံကြည်သူများရွေးနှုတ်ခံသူများအကြောင်းကိုသူမြင်ခဲ့ပါတယ်အစစ်ထဲမှာပဲအဲ့ဒီသိုးတငယ်ကအဲ့ဒီတစိတ်ခုနခုခတ်ထားတဲ့စာဆောင်ကိုတစ်ခုပြီးတစ်ခုတစိတ်လေးကိုဖွင့်နေခွာတယ်ပေါ့နော်ဆိုတဲ့ချက်ကိုကျွန်တော်တို့ဒီအခန်းကြီး6မှာကျွန်တော်တို့တွားရမှာဖြစ်ပါတယ်ကျွန်တော်တို့ဗျာဒိတ်ကျမ်းအခန်းကြီး6မှာတွားခင်လေးမှာဒီဗျာဒိတ်ကျမ်းအခန်းကြီး6ကအထူးသဖြင့်ဒီဘေးရန်ကြီးကာလရဲ့အစကောင်းကင်မှာတော့သိုးတငယ်ကူးကွယ်ခြင်းတွေရှိတယ်ချီးမွမ်းခြင်းတွေရှိတယ်မြေကြီးပေါ်မှာတော့သိုးတငယ်ကတစ်စိတ်ခွာလိုက်တဲ့အခါမှာဒီဘေးရန်ကြီးကာလတရားစီရင်ခြင်းအစပြုတယ်ဆိုတာကိုကျွန်တော်တို့ဒီခန်းကြီး6မှာကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့ဒီအခန်းကြီး6မတွားခင်မှာဒီဘေးရန်ကြီးကာလအကြောင်းကိုကျွန်တော်တို့နည်းငယ်ရှင်းပြခြင်းနဲ့ဗျာဒိတ်ကျမ်းခန်းကြီး6ငယ်1ကနေ10ခုထိတစ်စိတ်ခုဦးစွာဖွင့်ခြင်းတစ်စိတ်ကတော့ခုဖြစ်တယ် sorry 6ခုဦးစွာဖွင့်ခြင်းတစ်စိတ်ကတော့အဲ့ဒီစာဆောင်ပေါ်မှာခုဖြစ်တယ်ဒါပေမဲ့ပထမဖွင့်တာကတော့6ခုဖြစ်ပါတယ်တနည်းအားဖြင့်ဒီတစိတ်6ခုဖွင့်ခြင်းဟာဘေးရန်ကြီးကာလဤအစပြုခြင်းဖြစ်ပါတယ် the beginning of the tribulation ပေါ့နော်ဆိုတော့ဘေးရန်ကြီးကာလနဲ့ပတ်သက်ပြီးတော့မှကျွန်တော်ပြန်ပြီးတော့ပြောချင်တာကအခေါ်အဝေါ်မျိုးရှိပါတယ်ဒီကာလကိုဒီဘေးရန်ကြီးကိုဆိုတော့ကျမ်းစာထဲမှာ rank ဆိုပြီးတော့မှဘုရားသခင်ရဲ့အမျက်တော်ဆိုပြီးတော့မှကျမ်းပိုက်နှုတ်များစွာဓမ္မသစ်ထဲမှာကျွန်တော်တို့တွေ့ရပါတယ်တိတက်ယာရိကျမ်းထဲမှာရောတိတလောနိပထမဩဝါဒစာထဲမှာတော့အမျက်တော်ဒုတိယကတော့ဒေါသ indignation နာကြည်မှုဘုရားခင်ရဲ့ဒေါသဆိုပြီးတော့မှကျွန်တော်တို့တွေ့ရတယ်ဓမ္မဟောင်းမှာယေရှုထဲမှာအထူးသဖြင့်တွေ့ရတယ်နောက်တစ်ခုတော့အပြစ်စီရင်ခြင်း punishment ဆိုပြီးတော့မှယေရှုထဲမှာတွေ့ရတယ်တရားစီရင်ခြင်းဆိုတာလည်းကျွန်တော်တို့တွေ့ရတယ်သူတို့ပြင်ဗျာဒိတ်ကျမ်းထဲမှာ14 15 16 19ထဲမှာကျွန်တော်တို့တွေ့ရတယ်တရားစီရင်ခြင်းနောက်စကလုံးတစ်လုံးကတော့စုံစမ်းရာကာလဗျာဒိတ်ကျမ်းခန်းကြီး3ငယ်30ပေါ့နော်လောကီနိုင်ငံသားတို့ကိုစုံစမ်းတဲ့ကာလဆိုပြီးတော့မှသတ်မှတ်ထားတယ်နောက်တစ်ခုကတော့ယေမိထဲမှာယာကုပ်အမျိုး၏အမှုရောက်သောနေ့ရက် the days of Jacob troubles Now Jacob's trouble ယာကုပ်ဒုက္ခရောက်တဲ့နေ့ရက်လို့ပြောဆိုထားပါတယ်ယေမိထဲမှာတော့နောက်တစ်ခုကတော့ destruction ဖြစ်စီခြင်းဘေးဆိုပြီးတော့မှယောလာထဲမှာတွေ့ရတယ်မောင်မိုက်ထူထပ်သောနေ့darkness ထူထပ်သောမောင်မိုက်ဖုံးလွှမ်းသောနေ့စသဖြင့်ဓမ္မဟောင်းယောလာအမုတ်ဇဖနီထဲမှာကျွန်တော်တို့တွေ့ရတယ်နောက်တစ်ခုထာဝရဘုရားရဲ့နေ့ကတော့များပါတယ်ဇခရိမာလခိဟေရှယစသဖြင့်ပေါ့နော် the day of the Lord ကြီးစွာသောဆင်းရဲဒုက္ခ the great tribulation ဆိုတာကတော့ကျွန်တော်တို့ဗျာဒိတ်ကျမ်းထဲကနေကျွန်တော်တို့ထုတ်ယူတာဖြစ်ပါတယ်ဗျာဒိတ်ကျမ်းခန်းကြီးခုငယ်14အထူးသဖြင့်ဘေးရန်ကြီးကာလလို့ပြောတဲ့အခါမှာဒီဗျာဒိတ်ကျမ်းထဲကကြီးစွာသောဆင်းရဲဒုက္ခဆိုတဲ့စကားလုံးကိုအဓိကယူထားတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒါမှအသင်း24အငယ်21နဲ့22ထဲမှာသခင်ယေရှုကိုယ်တိုင်ကဒီကာလမှာ
ကြာရောက်မဲ့ဆင်းရဲဒုက္ခကတော့တကယ်ပဲကြီးစွာသောဆင်းရဲဒုက္ခကဘာဥကစတခါမှမဖြစ်ဘူးတဲ့နော်ဘေးဒဏ်ကြီးနောက်နောင်လဲဖြစ်လာဘယ်တော့မှဖြစ်လာမဲ့ဖြစ်မလာတော့တဲ့ပေါ့နော်ဖြစ်လာတော့မှမဟုတ်တော့တဲ့ဒီဘေးဒဏ်ကြီးကာလလို့လူသမိုင်းမှာကြီးမားဆုံးဆင်းရဲဒုက္ခကာလလို့ရည်ညွှန်းထားတာဖြစ်ပါတယ်အဲ့ဒါကြောင့်ဒီဘီဒဏ်ကြီးကာလဆိုတဲ့ဟာကသူ့မှာတတ်အချိန်ကာလရှိတယ်ဆိုတဲ့အကြောင်းကိုသိစေချင်ပါတယ်ကျွန်တော်တို့ဒီကဘာဥကဆဆင်းရဲဒုက္ခတွေတိုက်ပွဲတွေစစ်ပွဲတွေတဘာဝဘေးဒဏ်တွေအမြဲတမ်းရှိပါတယ်ဒါယုံကြည်သူများညှင်းဆဲခြင်းလည်းရှိပါတယ်ဒါပေမဲ့ဒီကာလမှာတော့အထူးသဖြင့်ဒါမယုံကြည်သူလူမျိုးတိုင်းတစ်ပါးတွေနဲ့နိုင်ငံတွေနဲ့ဒီဂျူးလူမျိုးပေါ်မှာတည်ရောက်မဲ့ဒါဘေးဒဏ်ကြီးကာလလို့လည်းကျွန်တော်တို့ပြောလို့ရပါတယ်လို့ဆိုတော့ဒီကာလကတိကျတဲ့အချိန်ကာလသူ့မှာရှိပါတယ်ကန့်သက်ရှိပါတယ်ဆိုတော့အဲ့ဒါကိုဘယ်မှာတွေ့ရလဲဆိုတော့ကျွန်တော်တို့ဒိုင်လနော်ဒိုင်လ prophet ပြုချက်ထဲမှာတွေ့ရတယ်ဒိုင်လဤတရင်90လို့သုံးလုံးထားပါတယ်70 weeks ပေါ့နော်တရင်90ဒိုင်လခန်းကြီးကိုအငယ်24လောက်ကနေကျွန်တော်တို့တွေ့ရပါတယ်အဲ့မှာပြောထားလဲဆိုတော့ဒိုင်လစီမှာကောင်းကင်မှာဂါဘီလာကတင်ဤအမျိုးသားချင်းနဲ့တန့်ရှင်းသောမြစ်အတွက်တရင်90တတ်မှတ်ထားတယ်တဲ့တင်အမျိုးသားချင်းဆိုတာကဂျူးလူမျိုးအတွက်ရည်ညွှန်းထားတာဖြစ်တယ်တန့်ရှင်းသောမြို့ဆိုတာကတော့ဂျေရုဆလင်မြို့တနည်းအားဖြင့်ပြောရမယ်ဆိုရင်ဂျူးလူမျိုးနဲ့ဂျေရုဆလင်မြို့အတွက်နော်တရင်90ကိုတတ်မှတ်ခြင်းခံရတယ်တဲ့တနည်းအားဖြင့်ဒီဂျူးလူမျိုးတွေထဲမှာဂျေရုဆလင်ထဲမှာအပြစ်ကိုအဆုံးသတ်မဲ့နေ့ပါနော်အပြစ်ကိုဖြေရှင်းမဲ့နေ့ကာလအပြစ်နဲ့ပတ်သက်ပြီးတော့မှအဆုံးသတ်မဲ့တန့်ရှင်းလို့မဲ့ကာလကတော့တည်90လို့နော်တိတိကျကျရည်ညွှန်းထားတာဖြစ်ပါတယ်ဘယ်သူတွေနဲ့ပတ်သက်လဲဆိုဂျူးဂျေရုဆလင်ကာလကတည်90ကိုကျွန်တော်တို့ဒါဒိုင်လထဲမှာပဲကျွန်တော်တို့ပြန်ကြည့်တဲ့အခါမှာတည်ကို9နှစ်လို့ကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်တည်ကို9နှစ်ဆိုတော့90နှစ်ပေါင်း490ကြာမယ်တဲ့ဂျူးလူမျိုးနဲ့ဒီဂျေရုဆလင်တန်ရှင်းရဲ့အတွက်နှစ်ပေါင်း490နှစ်နဲ့ဆိုရင်တော့490တည်နဲ့ဆိုတော့90ပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့တွေ့ရတယ်ဟုတ်ပြီဒိုင်လာခန်းကြီးကိုအငယ်24လောက်ကနေကျွန်တော်တို့ကြည့်မယ်ဆိုရင်ဒီတည်90ကဘယ်လိုရည်တွက်လဲဘယ်ချိန်မှာပြည့်စုံပြီးပြီလဲပေါ့နော်ဆိုတော့ဒိုင်လာရဲ့ prophet ပြုချက်အရာဂျူးလူမျိုးများဘာဘီလုန်မှာကျွန်အနေနဲ့ခင်းသိမ်းခြင်းခံရတယ်ဖန်ဆီးခြင်းခေါ်သွားခြင်းခံရတယ်အဲ့ဒါဒီမှာနေဟေမယပေါ်မှာပိရတိပါရှာဘီမင်းကြီးကဂျေရုဆလင်မြို့ကိုပြန်လည်တည်ထောင်ဖို့ရန်အမိန့်ပေးတဲ့အမိန့်ကြတဲ့ချိန်ကနေစပြီးတော့မှရည်တွက်မယ်ဆိုရင်တဲ့နော်ခရစ်တော်တို့မဟုတ်ဘိတ်တိခံတော်သူမရှိယကြွလာမယ့်အချိန်ကြီးခုနတရင်နဲ့နော်ခုနတရင်နဲ့60နှစ်တရင်လို့ရေးထားပါတယ်ခုနတရင်60နှစ်တရင်ခွန်60နှစ်နော်ဆိုတော့ဒီမှာကအမိန် challenge ချိန်ကနေစပြီးတော့မှတကယ်မြို့လူပြည်စည်းတဲ့ချိန်ထိခုနတရင်နှစ်နဲ့ဆိုခုနှစ်49နှစ်ပြီးရင်ခရစ်တော်လာမယ့်ချိန်ထိဆိုရင်တော့ဒါ60နှစ်တရင်နဲ့ပေါင်းမယ်ဆိုရင်60နှစ်အမြောက်ခွန်ဆိုရင်434နှစ်ဆိုတော့စုပေါင်းတော့ခုနတရင်ရဲ့60နှစ်တရင်ရဲ့ပေါင်းတော့69တရင်ကပြည့်စုံသွားပါပြီနော်69တရင် weeks အနေနဲ့69နှစ်အနေနဲ့483နှစ်ကဒီမြို့ယူတည်တဲ့ချိန်ကနေစပြီးခရစ်တော်လာပြီးတော့မှ
နော်ဘယ်လောက်ထိတိကျလဲဆိုတော့လာယုံနဲ့မကဘူးလာပြီးမှအတီခံရမယ်တဲ့ခရစ်တော်မရှေ့ရနော်ခရစ်တော်ရဲ့အိဗေကမရှေ့ရဖြစ်တယ်ဆိုတော့ဒီကြားတဲ့ prophet ပြုတဲ့ကာလ90ထဲမှာ60နဲ့9တရင်ကပြည်စုံသွားပါပြီနှစ်နဲ့ဆိုရင်483နှစ်ကြာပါတယ်ဒါဆိုရင်ဂျူးလူမျိုးများနဲ့ဒီဂျေရုဆလင်တန်ရှင်းရေးအတွက်တရားစီရင်ခြင်းအတွက်ဘယ်တရင်ကြံတီတော့တရင်90ထဲမှာ69တရင်ပြည့်သွားပြီဆိုတော့တရင်ပဲကြံတော့အဲ့ဒီတရင်ကိုတရင်မှာ9နှစ်ဆိုတော့ဒီနဲ့ဆိုရင်တော့9နှစ်ပဲကြံပါတော့တယ်ဂျူးလူမျိုးများပေါ့နော်ဆိုတော့ဂျူးလူမျိုးများနဲ့ဒီတရားစီရင်ခြင်းအတွက်ဆိုတော့ဒီကြားထဲမှာ time gap ဆိုပြီးတော့မှကြားကာလတစ်ခုဝင်လာပါတယ်69မှာရုတ်တရက်ရပ်ပြီးတော့မှဒီအစီအစဉ်ကပြတ်သွားပြီးတော့မှခရစ်တော်ကအတက်ခံရတယ်ကယ်တင်ရှင်မရှိယကိုသူတို့ညှင်းပယ်တယ်တည်တတ်တယ်ဒီကြံသေးတဲ့တတရင်တို့မဟုတ်9နှစ်ကြာတော့ရွှေ့သွားတယ်ဘယ်မှာရွှေ့သွားလဲဆိုဒီဘက်မှာရွှေ့သွားတယ်ကြားထဲမှာနော်ကာလတစ်ခုကဝင်လာတာဖြစ်တယ်။တမန်ကျမ်းစာထဲမှာဒီကြားထဲမှာကြားကာလတွေဟာအနစ်ပြန်မှုအမတန်မှခက်ခဲတာဖြစ်တယ်။ဥပမာခရစ်တော်ပထမချိန်ကြွလာမှုဒုတိယချိန်ကြွလာမှုနဲ့ပတ်သက်တာဆိုရင်ကျွန်တော်တို့ဒီဓမ္မဟောင်းထဲမှာဒီ prophet ပြုချက်တွေရှိပါတယ်။ဥပမာဇာခရိအခန်းကြီး9အငယ်9မှာဆိုရင်ခရစ်တော်ပထမကြွလာခြင်းနဲ့ဆိုင်ပါတယ်မြေးမနဲ့မြေးကလေးကိုဈေးမယ်ပေါ့နော်ဆိုတော့ဒါပေမဲ့အငယ်9မှာကြတော့ပထမချိန်ကြွလာခြင်းဖြစ်တယ်အငယ်30နော်နောက်တစ်ပိုက်နောက်အခန်းငယ်တစ်ပိုက်နော်နောက်ဒီဆက်တဲ့ကျမ်းပိုက်အငယ်ပိုက်မှာကြတော့ခရစ်တော်ဒုတိယချိန်ကြွလာခြင်းဖြစ်ပြန်တယ်အခန်းကြီးကိုအငယ်9ကပထမချိန်ကြွလာခြင်းအငယ်30ကဒုတိယချိန်ကြွလာခြင်းကျမ်းစာရဲ့တော့ဒါစာပိုက်ကတော့ဆက်နေတယ်ဒါပေမဲ့ဒီကြားထဲမှာအချိန်ကာလအရှိကြီးလူအနေနဲ့လူသားတွေအတွက် gap ကြားကာလရှိတယ်ဆိုတာကျွန်တော်တို့သိရတယ်အလားတူပဲဟေရှယအခန်းကြီး9အငယ်6မှာနော်သူငယ်ဖွားမြင်ခြင်းခရစ်စမတ်မှာကျွန်တော်တို့ခဏဖတ်ရတဲ့ကျမ်းပိုက်ဖြစ်ပါတယ်ဟေရှယအခန်းကြီး9အငယ်6ခရစ်တော်ပထမကြွလာခြင်းဖြစ်ပါတယ်အငယ်ခွန်မှာကြတော့ဒုတိယကျင့်ကြွလာခြင်းနဲ့ဆိုင်ပြန်တယ်နော်အဲ့ဒါကြောင့်ကျမ်းပိုက်တစ်ခုနဲ့တစ်ခုကြားထဲမှာတခါတလေအချိန်ကာလတွေပေါ့နော်ဖယားသခင်ရဲ့အချိန်ကာလတွေရှိတယ်ဆိုတာကျွန်တော်တို့သိရတယ်အလားတူပဲဒီနေရာမှာဒိုင်လ prophet ဒိုင်လကဒီတိုင်းပဲပြောသွားတဲ့အခါမှာဆက်တလူလူပဲပေါ့နော်ဒါပေမဲ့ကျမ်းပိုက်တစ်ခုနဲ့တစ်ခုကြားထဲမှာတည်င်း80ပြည့်ဖို့ကဒီမှာကနော်ကြားထဲမှာကာလတစ်ခုကအစားထိုးဝင်လာတယ်ကျွန်တော်တို့ဒီကာလကိုကျွန်တော်တို့သိကြပါတယ်အသင်းတော်ကာလတိုင်းတစ်ပါးများကာလဆိုပြီးတော့မှဒီကြားထဲမှာနော်ဘာကြောင့်လဲဆိုတော့ဂျူးလူမျိုးတွေကသူတို့ရဲ့မရှေးယကိုကယ်တင်ပိုင်ရှင်ကိုငင်းပယ်တဲ့အခါမှာတိုင်းတစ်ပါးတွေအတွက်နော်ဂျေဇုတော်ကာလကိုဒါဖွင့်ထားတာဖြစ်တယ်ကြားဖြစ်ဝင်လာတာဖြစ်တယ်ဆိုတဲ့ချက်ကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဟုတ်ပြီဆိုတော့ဒီဟာကနည်းတဲ့အရာဖြစ်ပါတယ်အသင်းတော်ဆိုတာကနည်းတဲ့အရာယောမခန်းကြီး16အငယ်25 29အေဖခန်းကြီး3အငယ်1ကနေခွန်ကိုလိုတဲခန်းကြီး1အငယ်26ကနေ29ထဲမှာအသင်းတော်ဆိုတာကတော့ဟိုးဓမ္မဟောင်းကာလအနေနော်ကြည့်မယ်ဆိုရင်ဘုရားသခင်ရဲ့နှစ်နည်းသောအရာတဲ့လှုပ်ဝက်တဲ့အရာဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ဂျူရီရဲ့အမြင်မှာဒီကာလကိုသူတို့ချက်ချင်းမမြင်တတ်ပါဘူးတော့သခင်ယေရှုကလည်းပြောထားပါတယ်မာသဲခန်းကြီး20နှစ်အငယ်1ကနေ14လူကာခန်းကြီး14အငယ်15အဲ့မှာရှင်ဘုရင်ကြီးကသူကသူ့သားမင်္ဂလာဆောင်ပွဲကျင်းပတယ်တချို့လူတွေကိုတည်တည်ချာချာဖိတ်ထားတယ်နော်ဒါပေမဲ့လာတဲ့လူတွေဖိတ်ထားခြင်းခံရတဲ့လူတွေမလာဘဲနဲ့နော်ဖြစ်တဲ့ခါမှာရှင်ဘုရင်ကြီးကအမျက်တော်သားထွက်တယ်
သူရဲ့အစီခံလူလင်းတွေကိုတွားခိုင်းတယ်နော်တွားလာတော့မှဒီလူတွေကမလာချင်တဲ့အပြင်နော်လာခေါ်တဲ့လူလင်းတွေကိုတတ်တယ်ပြင်ကြီးကဒီလူတွေကိုတရားစီရင်တယ်ပြီးရင်သူ့အိမ်သူ့စားစရာအလကားမဖြစ်ဖို့အလားတမဖြစ်ဖို့သူ့အိမ်ကိုပြေဖို့လိုငါတဲ့မပြစ်မချင်းလမ်းပေါ်မှာရှိတဲ့လူကိုတွားပါတဲ့နော်ဒုက္ခိတတွေရောနော်တကယ်ပဲယုံညံ့တဲ့လူတွေရောမထိုက်တန်တဲ့လူတွေအားလုံးခေါ်ခိုင်းတယ်လမ်းပေါ်လူတွေခေါ်တယ်မပြည့်သေးဘူးသူ့အိမ်ပြည့်တဲ့အထိမြို့ပြင်ကလူတွေပါထပ်ခေါ်ပါတဲ့စသဖြင့်ပေါ့နော်ဒီယာကဘာကူညွှန်းတယ်လဲဆိုတော့ယောမအခန်းကြီး7မှာပေါ့နော်တိုင်းတစ်ပါးများရဲ့အချိန်ကာလမှာပြည့်မချင်းဧတရီလလူတွေဝိညာဉ်မျက်စိကမ်းမယ်လို့ရှင်ပေါလုကပြောတာဖြစ်တယ်အဲ့ဒါကြောင့်ဒီကာလဟာကျူတယ်မဖိတ်တော်သူတွေတိုင်းတစ်ပါးတွေလမ်းပေါ်မှာမြို့ပြင်မှာရှိတော်လူတွေအတွက်ကျေးဇူးတော်တကားနော်ကျေးဇူးတော်ကာလဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်။တနည်းအားဖြင့်ဒီကာလဟာဘယ်နှစ်ရှိပြီလဲအခုနော်ကျွန်တော်တို့နှစ်ပေါင်း2000ကျော်နေပြီကျေးဇူးတော်ကာလအသင်းတော်ကာလဒီကြားဖြတ်ကာလကနော်2000ကျော်နေပြီကဲဒါဆိုရင်ဒီကျေးဇူးတော်ကာလအသင်းတော်ကာလကဘယ်ချိန်မှာရက်တက်မလဲတကားပိတ်မလဲဆိုတာကျွန်တော်တို့မသိပါဘူးဖခင်သခင်ပဲသိပါတယ်ဘယ်ချိန်မှာပိတ်မလဲဆိုသိချင်တာတော့ယုံကြည်သူများအသင်းတော်ခြေဆောင်ခြင်းခံရတဲ့နေ့မှာတိုင်းတစ်ပါးတွေအတွက်ဒီတကားကပိတ်တော်မှာဖြစ်တယ်တိုင်းတစ်ပါးတွေအတွက်ဒီကျေးဇူးတော်ကာလပိတ်သွားပြီဆိုရင်ယူလူမျိုးများအတွက်ကြံသေးတဲ့တည်ခုနှစ်နှစ်ဒီနေရာမှာပြန်ဆက်မှာဖြစ်တယ်ဘေးရန်ကြီးကာလပြန်ဆက်တော့မှာဒီခုနှစ်နှစ်မှာတော့မှနှစ်ခါခွဲသေးတယ်နှစ်ခုခွဲသေးတယ်တစ်ဝက်ခွဲသေးတယ်3နှစ်ခွဲအဆိုးဆုံးကဒီနောက်ဒုတိယ3နှစ်ခွဲကအဆိုးဆုံးဖြစ်မှာဖြစ်တယ်ဆိုတော့အခုဒီကာလကမရောက်သေးပါဘူးဒီဆိုတော့ကာလထဲမှာကျွန်တော်တို့သွားနေဆက်ဖြစ်ပါတယ်အဲ့ဒါကြောင့်ဒီနေ့မိတ်ဆွေအနေနဲ့ဂျေဇုတော်ကာလကိုတန်ဖိုးထားဖို့နော်ခရစ်တော်ပြန်လာဖို့အသင်းတော်အတွက်ပြန်လာဖို့နေပြီဆိုတာကိုကျွန်တော်တို့ကိုတတိပေးရအောင်ကိုနဲ့သက်ဆိုင်တော်သူကိုချစ်တော်သူကိုရဲ့မိသားစုဆွေမျိုးမိသားစုဝင်မိတ်ဆွေပေါင်းသင်းများကိုလည်းကျွန်တော်တို့ဒီကာလမှာဂျေဇုတော်ကာလမှာအဲဝံဂေလိတရားကေတင်ချင်းတရားဝင်ငါဖို့ဟောပြောဖို့အကောင်းဆုံးအချိန်ဖြစ်တယ်ကြီးမားတဲ့အခွင့်အရေးဖြစ်တယ်လို့ကျွန်တော်အနေနဲ့ထပ်ပြီးတော့မှနှိုးဆော်ချင်ပါတယ်နော်2020ကနေဘယ်ထိသွားမလဲဆိုတာကျွန်တော်တို့မသိပါဘူးဒီကာလခြေဆောင်ခြင်းကနေပိတ်သွားပြီဆိုရင်တော့ဒီကာလဘေးဒဏ်ကြီးကာလဒိုင်လရဲ့80မြောက်တည်င်းဂျန်နေသေးတဲ့တည်င်းနှစ်နဲ့ဆို9နှစ်ကစားတော့မှာဖြစ်ပါရဲ့လို့အဲ့ဒီအချက်လေးကိုကျွန်တော်အနေနဲ့ပြောချင်တယ်ဟုတ်ပြီဆိုတော့နောက်တစ်ခုအနေနဲ့ဒီဘေးရန်ကြီးကာလဖြစ်လာဖို့ရန်ဘာတွေကြိုတင်ပြင်ဆင်မှုလိုအပ်တယ်လဲပေါ့နော်ဘာတွေကြိုတင်အခြေအနေကဘယ်လိုဖြစ်လာမလဲပေါ့နော်ဘေးရန်ကြီးကာလမစတင်ဖို့ရန်ဘာအချက်တွေကဖြစ်လာဖို့အစင်သင့်ဖြစ်ဖို့အရေးကြီးတယ်လဲဆိုတဲ့ချက်ကိုလည်းကျွန်တော်အနေနဲ့နေခဲ့တယ်။ဝါချင်ပါတယ်။ဒီဗိဓာကြီးကာလအတွက်ကြိုတင်ပြင်ဆင်ခြင်းဗိဓာကြီးကာလမစခင်မှာဧတရီလနိုင်ငံတို့ဘဧတရလူမျိုးရဲ့အခြေအနေကဘယ်လိုဖြစ်မလဲ။ဂါကြီးနော်ဂါကြီးကဘယ်လိုဖြစ်မလဲဆိုတော့ဂျိုးများဤပြည်တော်ပြန်ခီကဘာရဲ့ရှက်မှာပြန့်နှံ့နေတဲ့ပြန့်ကျဲနေတဲ့ဂျူးလူမျိုးများရဲ့ပြည်တော်ပြန်ခီးကနော်ဖြစ်လာမှာဖြစ်တယ်ဆိုတော့ဂျူးလူမျိုးများဆုတ်ယုံလာမှာဖြစ်တယ်ကဘာရက်ကနေနိုင်ငံအသီးသီးကနေဒါပေမဲ့ဒီဟာနဲ့ပတ်သက်ပြီးတော့မှ prophet ပြုချက်တွေအများကြီးရှိပါတယ်အထူးသဖြင့်ဒီဟေရှေယာ prophet ဟေရှေယာယေရမိယေဂျီလာဟောရှိအာမုတ်မိခါဇာခရီအထူးသဖြင့်ဒီ prophet ဒီက
ဂျူရီဟာသူတို့ရှိတဲ့နိုင်ငံရှိတဲ့ဒေသကနေအေဒရီလာနိုင်ငံဂျေရုဆလင်မြို့ကိုပြန်လာကြမယ်ဆုလိုက်ပြုံလိုက်ဆိုပြီးတော့မှ prophet ပြုချက်တမဟောင်းထဲမှာအများကြီးရှိတယ်တရားစီရင်ခြင်းရှိတယ်လို့ promise ဂတိတော်လည်းရှိပါတယ်သူတို့ပြန်ကောင်းစားဖို့ဆိုတော့ဂတိတော်တွေအများကြီးရှိပါတယ်ဒါဆိုကြည့်အောင်သူတို့တမိုင်းမှာပထမပြန်လာခြင်းဆိုတာဒုတိယပြန်လာခြင်းဆိုပြီးတော့မှမေဂျာအနေနဲ့အဓိကနှစ်ခုကျွန်တော်တို့နှစ်ချိန်ခွဲခြားလို့ရပါတယ်ဆိုတော့ဂျူးလူမျိုးများဂျူးနိုင်ငံယူရနိုင်ငံအီတလီနိုင်ငံဟာ BC 986မှာဘာဘီလုံကတိမ့်ပိုက်ပြီးတော့မှသူတို့ဂျေရုဆလင်မြို့ကြာဆင်းခဲ့ပါတယ်ပျက်စီးခဲ့ပါတယ်ဗိမာန်တော်မှာပျက်စီးခဲ့ပါတယ်ဘာဘီလုံမှာအများပြဖန်ဆီးခေါ်သွားခြင်းခံခဲ့တယ်ဒါပေမဲ့ BC 939လောက်မှာတော့ပြည်ရတိဘီရင်တက်တဲ့ခါမှာဒီဂျူးလူမျိုးများစတင်ပြီးတော့မှပြည်တော်ပြန်ခွင့်ပြုပါတယ်ဆိုတော့939လောက်ကနေသူတို့စတင်ပြီးတော့မှဘာဘီလုံသို့မဟုတ်ပြည်ရတိကနေသူတို့အီတလီတိုင်းပြည်ကိုသူတို့ပြန်သွားကြတာဖြစ်ပါတယ်လို့เนาะအဲ့ဒီအချက်ကျွန်တော်သိဖို့အရေးကြီးတယ်ဟုတ်ပြီနောက်တစ်ခုကတော့ဆိုတော့ BC 444နေဟမိခေတ်မှာလည်းသူတို့အဲ့ဒီထိပေါ့နော်ပြန်သွားတာကိုကျွန်တော်တို့တွေ့ရတယ်ဟုတ်ပြီအဲ့ဒါကတော့ပထမဆုံးပြန်သွားခြင်းဖြစ်တယ်ဆိုတော့ပြည်တော်ပြန်ပေါ့နော်အဲ့ဒီကနေ Greek ခေတ်ရောက်လာတယ်ပြီးရင်ရောမခေတ်ရောက်လာတယ်ယောမခေတ်ရောက်လာတဲ့အခါမှာ AD 90မှာယောမတမူကြီးတိုက်တာဆိုတဲ့တမူကြီးဦးဆောင်ပြီးတော့မှ AD 90မှာဂျူးလူမျိုးများနော်ဂျေရုဆလင်ကိုတိမ့်ပိုက်ပါတယ်ဂျေရုဆလင်ကိုတိမ့်ပိုက်တယ်ဆိုတော့အဲ့မှာအမတမတနာစရာကောင်းပါတယ်ဂျူးလူမျိုးတွေဆိုတော့စစ်အင်အားရောမစစ်အင်အား9000လောက်ကနေပြီးတော့မှဂျူးလူမျိုးစစ်အင်အား4000လောက်ကိုတိုက်တာဖြစ်တယ်လွယ်လွယ်နဲ့တော့မနိုင်ပါဘူးလနဲ့ချီပြီးเนาะဂျေရုဆလင်ကိုဝိုင်းရန်ပိတ်ဆို့ပြီးတော့မှလနဲ့ချီပိတ်ဆို့ပြီးတော့မှတိုက်ခိုက်တာဖြစ်တယ်တောင်တောင်နဲ့တော့ဂျူးလူမျိုးများကအရှုံးမပေးပါဘူးဆိုတော့အဲ့မှာနောက်ဆုံးတော့ဂျူးလူမျိုးဂျေရုဆလင်နိုင်ငံကိုဝင်ရောက်တဲ့တိမ့်ပိုက်တဲ့ဖျက်ဆီးတဲ့ဆိုတော့စစ်သားမပါဘူးတည်တဲ့လူဦးရေကတစ်တမတတန်းစစ်တသိန်းပေါ့နော်စစ်တသိန်းကျော်ရှိတယ်လို့ကျွန်တော်တို့တမိုင်းရထောက်ထားရကျွန်တော်တို့သိရတယ်လူ9000ကျော်ကျုံနေတဲ့ဖန်ဆီးခြင်းရောင်းစားခြင်းခံရတယ်အဲ့ဒီတော့ကဆိုရင်ဒီတခင်ယေရှုဂျူတင် prophet ပြုထားတယ်ပေါ့နော်ဒါ prophet ပြုချက်ဒါပြည့်စုံတာဖြစ်တယ်မာသဲ24ထဲမှာဒီဗိမာန်တော်ရဲ့အုတ်ဒီကြောက်တုံးဒီတတုံးပေါ်မှာတတုံးဒါမစိမ့်ရဘူးပေါ့နော်မစီရဘူးဆိုတဲ့စကား prophet ပြုချက်ကပြည့်စုံတာဖြစ်တယ်ဘာကြောင့်လဲဂျေရုဆလင်ဗိမာန်ကိုတိမ့်ပိုက်တဲ့အခါမှာဝင်ရောက်စီးနှင်းတဲ့အခါမှာယောမစစ်သားတွေကလောဘတွေတက်ပြီးတော့မှယတနာတွေသူတို့ကဒါလူယူတယ်ပြီးရင်ဒီသူတို့အုတ်တိုင်းမှာပေါ့နော်အုတ်ဒီကိုဒီရွှေကပ်ပြီးတော့မှရွှေနဲ့တူစီထားတဲ့ရွှေတွေခွာခြင်းတဲ့အခါမှာမီးရှို့ပြီးတော့မှရွှေကိုခွာယူကြတာကိုကျွန်တော်တို့တွေ့ရတယ်တမိုင်းထောက်ထားရပါတော့အဲ့ဒါကြောင့်အမတာမဆိုးွားတဲ့ဖြစ်ပျက်ဂျူးတွေကရင်ဆိုင်ခဲ့ရတယ်မရှိယကတင်ရှင်ကိုငင်းပယ်ခြင်းအပြင်သူတို့ပေါ်မှာတည်ရောက်တဲ့ဂျင်ဂျီအမင်္ဂလာဖြစ်ပါတယ်သခင်ယေရှုကိုယ်တိုင်ကျူတင်ပြီးတော့မှ prophet ပြုထားတာဖြစ်ပါတယ်ဆိုတော့အဲ့ဒီ90မှာအဲ့ဒါကဖြစ်ပျက်တာဖြစ်တယ်တော်တော်များများကအာရပ်နိုင်ငံဒီပါရှာပီရတီအီရန်ပေါ့နော်ယခုအီရန်ဒါထွက်ပြေးကြတယ်နင်ထုတ်ချင်းခံရတယ်အဲ့ဒီ130နှစ်မှာအဂရစ်
ဘာတက်လာတဲ့ခါမှာအဲ့ဒီဗိမာန်တော်တောင်ဗိမာန်တော်မောတဲ့တောင်မှာပဲဒီဗိမာန်တော်စောက်တဲ့နေရာမှာဂျူပီတာဖျားเจ้าကိုစောက်ဖို့ကြိုးစားတဲ့ခါမှာဂျူးများကပြန်ပြီးတော်လာပါတယ်အဲ့ဒီ135မှာတော့ဂျူးလူမျိုးယေရုရှလင်မြို့မှာဂျူးလူမျိုး9,800ခန့်အသက်ခံရပါတယ်ယေရုရှလင်မြို့ကိုလည်းCapitolina ဆိုပြီးတော့မှနာမည်ပြောင်းတယ်ဂျူးရာနိုင်ငံကိုပါလက်စတိုင်းဆိုပြီးတော့မှနာမည်ပြောင်းတယ်ဂျူးလူမျိုးများဂျေရုဆလင်မြို့ထဲကိုဝင်ခွင့်တော်မပေးဘူးရောမန်အင်ပါယာနေကဘာအနက်နေထုတ်ချင်းခံရပါတယ်เนาะအဲ့ဒါတော့ဒုတိယသူတို့ကပတ်နိုင်ငံအတိအကျမှာပြန့်နှံ့ခြင်းဖြစ်ပါတယ်ဆိုတော့တရားဟောရကျမ်းအခန်းကြီး28အခန်းငယ်64ထဲမှာရှိတဲ့ပြည့်ညတ်တော်ထဲမှာရှိတဲ့ကျင့်ချင်းကသူတို့ပေါ်မှာတက်ရောက်တာဖြစ်တယ်ကပ္ပနေရာအနန္တတို့ပြန့်နှံ့မယ်မိဖြစ်ရမယ်စသဖြင့်အဲ့ဒီထဲမှာရှိတဲ့ကျင့်ချင်းအမင်္ဂလာတွေသူတို့ဒါလဲစင်းခံရတာဖြစ်ပါတယ်လို့ပေါ့နော်ဟုတ်ပြီတော့ညာလဲပဲဒီ18ရာစုပေါ့နော်1900နောက်ပိုင်းရောက်လာတဲ့အခါမှာဂျူးလူမျိုးတွေဟာဥရောပနိုင်ငံအသီးသီးကနေပြည်တော်ပြန်ခရီးစတင်ပါတယ်။ဘာကြောင့်လဲဆိုတော့ဥရောပနိုင်ငံတွေမှာဒီ anti-Semitic လို့ခေါ်တဲ့ဂျူးဆန့်ကျင်ရေးခံယူချက်ဝါဒဝါဒီပြင်းထန်လာတဲ့အခါမှာဥပမာဂျာမနီတို့ဘာလို့ပေါ့နော်သူတို့ကအီတလီနိုင်ငံကိုပြန်လာကြတာဖြစ်ပါတယ်။နော်ပြန်လာကြတယ်အဲ့ဒီကနေစတယ်တူနဲ့ပြောရမယ်1948မှာ Israel နိုင်ငံလွတ်လပ်ရေးရတယ် Israel နိုင်ငံကိုတည်ထောင်တယ်အခုကြည့်ပဲဂျူးလူမျိုးတွေကပြည်တော်ပြန်ခရီးအခုကြည့်ရှိတော့ပဲဖြစ်ပါတယ်နော်ဆိုတော့ဟုတ်ပြီဆိုတော့1981မှာဆိုလို့ရှိရင်သူတို့အီသီအိုးပီးယားကနေဂျူးလူမျိုးတချို့တွေကိုခိုးထုတ်ခဲ့ပါတယ်နော်1991မှာလည်းအဲ့ဒီအီသီအိုးပီးယားနေပဲနော်ဒီဂျူးလူမျိုးများကိုခိုးထုတ်ခဲ့တယ်သူတို့ပထမစစ်စင်ရေးကြတော့ Exodus လို့ခေါ်ပြီးတော့ဒုတိယကြတော့ Solomon Operation လို့ခေါ်ပါတယ် Exodus Operation Solomon Operation ဆိုပြီးတော့သူတို့လူမျိုးတော်မှအဲ့ဒီနိုင်ငံကနေခိုးထုတ်ကြတာဖြစ်တယ်အခုဆိုရင်တက္ကရာ2020တော့ဖြစ်နေပြီပြည်တော်ပြန်ကရှစ်အိုးမှာဖြစ်တယ်เนาะဟုတ်ပြီကျွန်တော်တို့ကြည့်ရအောင်ရေကြီးလာခန်းကြီး38ငယ်8မှာ long desolation ဆိုတာရှိပါတယ် long desolation ဆိုတော့ကြာမြင့်စွာစိတ်ညံလျက်နေတော့တဲ့အီတလီနိုင်ငံဟာကြာမြင့်စွာစိတ်ညံရာဖြစ်တယ်တဲ့နောက်ဆုံးပြခံရတယ်တဲ့ဆိုတော့ဒီဟာကိုကြည့်တဲ့အခါမှာပထမပြည်တော်ပြန်ကတော့နော်ပထမဂျေရုဆလင်ကြာဆုံးပြီးတော့မှသူတို့ပြန်လာတာကတော့နှစ်ပေါင်းကနှစ်ပေါင်း100ကျော်မှဖြစ်တယ်ဒါကတော့ဒါပေမဲ့ဒုတိယပြန်လာခြင်းကတော့ AD 90ကနေအခု2020ဆိုတော့1900နှစ်ပေါင်း1900တောင်ကြာနေပြီသူတို့ဒါပေမဲ့ပြန်လာတော့မယ်ဆိုတော့ဒီနှစ်ပေါင်း AD 90ကနေယနေ့ချိန်ထိ long desolation ကြာမြင့်စွာစိတ်ညံလျက်ရှိတဲ့အီတလီနိုင်ငံလို့ခေါ်ခြင်းခံရတာကဒီပထမဘာဘူးလုံကနေပြန်လာခြင်းကိုပြောချင်တာမဟုတ်ပဲအဲ့ဒါကမကြာဘူးเนาะနှစ်ပေါင်း100ဝန်းကျင်ပဲဒုတိယပြည်တော်ပြန်ကတော့အခုနှစ်ပေါင်း1900ကျော်နေပြီပြန်လာတော့မယ်အဲ့ဒါကြောင့်ယေဂျီလာထဲမှာယေဂျီလာ36 39ထဲမှာပြောတဲ့ဂျူးလူမျိုးများပြည်တော်ပြန်ခရီးစဉ်ဟာပထမပြည်တော်ပြန်ခရီးစဉ်မဟုတ်ဘဲနဲ့အခုဒုတိယဒီချိန်မှာပြန်ဖြစ်နေတဲ့ပြည်တော်ပြန်ခရီးစဉ်ဖြစ်ပါတယ်ပေါ့နော်ဆိုတော့ယေဂျီလာ38 39ရောက်လာတဲ့ခါကျတော့ဒီဂျူးလူမျိုးများအီတလီနိုင်ငံမှာအများစုပြန်လာပြီးနောက်ပိုင်းမှာဂောဂနဲ့မာဂောဂစစ်ပွဲဆိုတာစစ်ပွဲကြီးရှိမှဖြစ်တယ်နော်ဒါတချို့ကျမ်းတဲ့ပုဂ္ဂိုလ်တွေတော့ရုရှားဦးဆောင်တဲ့
မွတ်စလင်နိုင်ငံများနဲ့ပူးပေါင်းပြီးတော့မှ Russian Islamic War လို့ခေါ်ပါတယ်နော်ဒီစစ်ပွဲဖြစ်အောင်မှာဖြစ်တယ်နော်ဒီစစ်ပွဲမှာဖျားတဲ့ကကြောင်းနော်ဖြစ်ကြောင်းဆွတ်ပြီးတော့မှမဆာပြီးတော့မှဂျူးလူမျိုးများကအနိုင်ယူမှာဖြစ်ပါတယ်ဆိုတော့ဗီရန်ကြီးကာလမတိုင်ခင်မှာကျွန်တော်တို့ပြောချင်တာကဂျူးများဟာအများပြားနော်သူတို့နိုင်ငံကိုပြန်လာကြမှာဖြစ်တယ်ဆိုတဲ့အကြောင်းဖြစ်တယ်အခုလည်းဖြစ်နေပြီဖြစ်နေဆဲဖြစ်တယ်ဆိုတော့ဒုတိယကတော့ဗိမာန်တော်နော်ဘာဗိမာန်လဲဆိုတော့တတိယဗိမာန်တော်သူတို့တိဆောက်ဖို့နော်ဒါအစီအစဉ်ဖြစ်ပါတယ်ဗီရန်ကြီးကာလမရောက်ခင်လေးမှာတတိယဗိမာန်တော်တိဆောက်ဖို့ရန်ဂျူးလူမျိုးများကအစီအစဉ်ရှိမှဖြစ်တယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ဟုတ်ပြီဆိုတော့ဒီဗိမာန်တော်နဲ့ပတ်သက်ပြီးတော့မှဂျူးလူမျိုးများရဲ့ရှိခဲ့တဲ့ဗိမာန်ကိုကြည့်အောင်ပထမဗိမာန်ကရှောလမုန်ဆောက်ခဲ့တာဖြစ်တယ် BC 960ကနေ986ထိခံပါတယ်ဘာဘူးလုံမှာတိမ်သွားခြင်းခံရတဲ့ထိဆိုတော့ဒီကြားထဲမှာရှိတဲ့ဗိမာန်ဟာပထမဗိမာန်ဖြစ်ပါတယ်ဒုတိယဗိမာန်ကျတော့ BC 916နော်အနေပြန်လည်ပြီးတော့မှဒုတိယဗိမာန်စောက်ပါတယ်ဇရုဘာဘိလဦးဆောင်ခြင်းအပြင်အဲ့ဒါကျတော့ခုနကပြောတဲ့ယောမစစ်တပ်နော်တိုက်တပ်ဦးဆောင်တဲ့ယောမစစ်တပ်ကအဲဒီ90မှာဂျေရုဆလင်မြို့ကိုတိမ်ပိုက်ဖြစ်စည်းရင်းတဲ့ဗိမာန်တော်ပါဖြစ်စည်းခဲ့တာဖြစ်တယ်ဒီဒုတိယဗိမာန်ကိုတော့သခင်ယေရှုကမှ34အငယ်နှစ်ထဲမှာ prophet ပြုထားတာဖြစ်တယ်တပည့်တော်ကြီးကကြည်ပါဦးသခင်ဒီဗိမာန်တော်ကြီးကခန္ဓာစီကားလိုက်တာခန္ဓာထဲဝါလိုက်တာလို့ပြောတဲ့အခါမှာသခင်ယေရှုကခင်ဗျားတို့ကြည်ထားပါနော်ဒီဗိမာန်တော်ကြောက်တုံးနေရကြောက်ခဲနေရတလုံးပေါ်မှာတလုံးထပ်ဆင့်၍ပေါ့နော်မတီးတဲ့အချိန်ရောက်လာမယ်ဆိုတာကတော့ဒီAD 90မှာယောမစစ်တပ်ဖြစ်စည်းလိုက်တဲ့ဗိမာန်တော်ကိုဆိုလိုခြင်းဖြစ်ပါတယ်ဆိုတော့ပထမဗိမာန်နော်ပထမဗိမာန်တော်ကတော့ပထမဗိမာန်နဲ့ဒုတိယဗိမာန်တော်ကြားထဲမှာနှစ်ပေါင်း80ကြာပါတယ်နှစ်ပေါင်း80ကြာတယ်ဒီပထမဗိမာန်ပြည့်စည်ပြီးတော့မှနှစ်ပေါင်း80ကြာမှာဒုတိယဗိမာန်ပြန်လည်တည်ဆောက်တာဖြစ်ပါတယ်ဒါပေမဲ့ဒုတိယဗိမာန်ပြည့်စည်ပြီးတဲ့ချိန်ကနေစပြီးတော့မှဂျူးလူမျိုးများဣသရေလနိုင်ငံအနေနဲ့ထုတ်ချင်းခံရတယ်ကမ္ဘာနိုင်ငံအရက်မှာအဲ့ဒီချိန်မှာAD 689လောက်မှာမွတ်စလင်တွေကဂျေရုဆလင်မြို့ကိုယောမရဲ့အရှိအမ်ပါယာဘိုင်ဇန်တင်းအမ်ပါယာကနေသူတို့တိမ်ပြီးတော့မှအဲ့ဒီဗိမာန်တော်မြေမှာသူတို့ Dome of Rock ဗလီကြီးကိုဆောက်လုပ်ခဲ့တာဖြစ်ပါတယ်ပေါ့နော်အဲ့ဒီချင်းကနေစပြီးတော့မှဒီ Dome of Rock ဗလီကြီးဟာအခုထိရှိနေဆဲဖြစ်ပါတယ်ဗိမာန်တော်ကတော့မရှိတော့ဘူးဒါပေမဲ့အဲ့ဒီဗိမာန်တော်မြေကွက်မှာဗိမာန်တော်ရဲ့နိုင်ရန်ပဲကြံတော့တာဖြစ်ပါတယ်အဲ့ဒါကြောင့်ဒီနေရာကတော့တကဘာလုံးမှာရှိတဲ့မွတ်စလင်တွေအတွက်တတိယတန်ရှင်းဆုံးနေရာလို့သူတို့ခံယူပါတယ်ဘာကြောင့်လဲဆိုတော့သူတို့ရဲ့တမန်တော်မူဟာမက်ဟာဒီနေရာကနေဂျေရုဒီဗလီကနေဗလီဆောက်ထားတဲ့နေရာကနေကောင်းကင်တက်တယ်လို့တက်ကြွတယ်လို့သူတို့ခံယူထားလို့ဖြစ်ပါတယ်။တစ်ချိန်တည်းမှာဂျူရီလည်းပဲသူတို့AD 90ကနေဒီနေ့ထိ2020ထိ1900ကျော်တတိယဗိမာန်မဆောင်နိုင်သေးပါဘူး။ဒုတိယဗိမာန်ပထမဗိမာန်ပြည့်စည်ပြီးနှစ်ပေါင်း80မှာတော့ဒုတိယဗိမာန်ဆောင်နိုင်ခဲ့တယ်။ဒုတိယဗိမာန်AD 90မှာပြည့်စည်ပြီးယနေ့ချိန်ထိတတိယဗိမာန်မဆောင်နိုင်သေးပါဘူးအဲဒါကြောင့်ဣသရေလ Israel နိုင်ငံမှာအခု Temple Movement ဆိုပြီးတော့မှဗိမာန်တော်တတိယဗိမာန်ဆောက်ဖို့ရနော်လို့ရှာမိုးက
ကြီးထွားလာတယ်လို့ကျွန်တော်တို့တွေ့ရတယ်သူတို့ရဲ့ website တွေလည်းရှိတယ်သူတို့ရဲ့ email address တွေလည်းရှိတယ်ဆိုတော့တတိယပိတ်မှာပြန်လဲတည်ဆောက်မယ်အဲ့ဒီမှာဘာတွေလုပ်မလဲရစ်ပူဇော်ခြင်းတွေပြန်လဲလုပ်မယ်ဓမ္မဟောင်းတိုင်းပဲဂျူးလူမျိုးများအခုချိန်မှာတော့သူတို့ကမ္ဘာနိုင်ငံအရေးချက်မှာပြန့်နှံ့သောကြောင့်တော်တော်များများကတော့ secular လောကီစာနဲ့ဘာသာမှုယုံကြည်မှုမှာသိမပြင်းထန်ဘူးအ ਨੇ စုတာလျင်ဒါပြင်းထန်တာဖြစ်တယ်သူတို့ရဲ့ဘယ်မျိုးနွယ်ကစင်တက်လဲဘယ်နွယ်ကစင်တက်လဲဆိုတာတော့မသိကြပါဘူးသူတို့ကယူဒအနွယ်လားနော်ဒါမှမဟုတ်ယောသအနွယ်လားစသဖြင့်တို့တော်ညာလဲပဲယစ်ပရောဟိတ်တချို့ယစ်ပရောဟိတ်အနွယ်တွေကတော့ပြန်လဲပြီးတော့မှသူတို့ရဲ့ဆွေစဉ်မျိုးစစ်ကိုပြန်ရှာလို့ပြန်ချီရခံလို့ရတယ်လို့တော့ပြောကြတယ်ဆိုတော့အထူးသဖြင့်သူတို့နာမည်နောက်မှာကိုဟင်ဆိုတဲ့နာမည်နဲ့ရှိတဲ့လူတွေကယစ်ပရောဟိတ်အနွယ်ဖြစ်တယ်လို့နော်သူတို့သတ်မှတ်ကြတယ်လို့ကျွန်တော်တို့သိရတယ်ဆိုတော့ဆူလူရာကသူတို့ဒီဗိမာန်တော်ပြန်လဲတည်ဆောက်တဲ့အခါမှာယစ်ပူဇော်ခြင်းတွေပြန်လဲလုပ်တဲ့အခါမှာဒီမှာအမှုထမ်းမဲ့ယစ်ပရောဟိတ်တွေလည်းအခုဆိုရင်သူတို့အစင်သက်ရှိပြီလို့ပြောကြတာဖြစ်တယ်ဆိုတော့ဗိမာန်တော်ဆောက်ဖို့ရန်အသုံးဆောင်ပစ္စည်းတွေရောမတင်ထားတဲ့အရာတွေနော်အိမ်လေးအစူရလက်ထက်မှာရှိတဲ့အရာတွေစသဖြင့်နော်အသုံးဆောင်ပစ္စည်းတွေအဆောက်အဦတွေအတွက်အစင်သက်ရှိပြီလို့လည်းကျွန်တော်တို့ဒါတရင်အချက်လက်များရကျွန်တော်တို့ကြားရတာဖြစ်တယ်လို့တော့ညာလည်းပဲခေတ္တာကတော့အဲ့ဒီနေရာမှာမွတ်စလင်တွေရဲ့ဒါတတိယသက်ရှင်ဆုံးနေရာဆိုတဲ့ဒုံဝဘရော့ကြီးရှိနေတာဖြစ်တယ်အဲ့ဒီနေရာမှာဂျူးတွေကလည်းတတိယဗိမာန်ပြန်လည်တည်ဆောက်ချင်တာဖြစ်တယ်ဆိုတော့ဘယ်လိုနည်းနဲ့နော်သူတို့တည်ဆောက်နိုင်မလဲဂျူးတွေကဣသရေလတွေကဒီမွတ်စလင်နိုင်ငံတွေကိုအနိုင်ယူမှအခွင့်အာဏာမှအသာစီးမှဆောက်လို့ရမယ့်အခြေအနေဖြစ်ပါတယ်လောလောဆယ်မှာတော့တချို့ကလည်းမိမန်တော်ဆောက်မဲ့နေရာကဒီပလီနေရာတိတိကျကျမဟုတ်ဘူးအဲ့ဒီပလီနားလေးလို့လည်းပြောတဲ့လူတော့တချို့တော့ရှိပါတယ်ဘယ်လိုပဲဖြစ်ဖြစ်တတိယဗိမာန်ဆောက်ဖို့ကတော့ဒီကမ္ဘာတဝန်းလုံးကစိတ်ဝင်စားနေတယ်မွတ်စလင်နိုင်ငံများပြားကစိတ်ဝင်စားနေတယ်နော်မျက်စိတောက်ထောက်ပြီးတော့မှကြည့်နေတဲ့အရာဖြစ်ပါတယ်ဒီလိုရှားဖို့ဟာလည်းပဲကျွန်တော်တို့ဒီဗီဒန်ကြီးကာလမတိုင်ခင်မှာကျွန်တော်တို့မြင်ရမှာဖြစ်တယ်ပြီးတော့ပြန်ခရီးလဲကျွန်တော်တို့ဆက်လက်ပြီးတော့မှမြင်ရအောင်မှာဖြစ်ပါတယ်လို့နော်ဆိုတော့နောက်အရေးကြီးတဲ့တစ်ချက်ကတော့ယုံကြည်သူများအသင်းတော်ခြေဆောင်ခြင်းကတော့ဗီဒန်ကြီးကာလမတိုင်ခင်မှာဖြစ်ရမယ့်အဖြစ်ပါတယ်ကျမ်းစာထဲမှာဆိုရင်အသင်းတော်နဲ့ဣသရေလမတူတာကိုကျွန်တော်တို့တွေ့ရတယ်အသင်းတော်ဟာဣသရေလလူမျိုးကိုခဏတာဒီနေရာမှာအစားထိုးတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ယောမခန်းကြီး7အငယ်25နဲ့20ကိုကြည့်တဲ့အခါမှာဆိုတော့ရှင်ပေါလုကအသင်းတော်နဲ့ဣသရေလအကြောင်းကိုပြောထားတာဖြစ်တယ်တိုင်းတပါအမျိုးသားတို့မဝင်မီတိုင်အောင်တဲ့တတ်မှတ်ထားတဲ့တိုင်းတပါ gentle တွေကဲတင်ချင်းအတွက်ဒီကျေးဇူးတရားမှာမပြည့်မီတိုင်အောင်တဲ့ဂျူးလူမျိုးတွေဟာဝိညာဉ်မျက်စိကအောင်မှာဖြစ်တယ်အတိတ်ကတော့တိုင်းတပါတွေဒီကျေးဇူးတော်ကာလမှာခရစ်တော်ကိုယုံကြည်တဲ့လူတွေနော်ဒီတတ်မှတ်ထားတဲ့အတိုင်းအတာတစ်ခုဖြစ်ပြည့်လာတဲ့အခါမှာဂျူးတွေရဲ့ခက်ကပြန်လာမယ်ဂျူးတွေရဲ့ဝိညာဉ်မျက်စိကပွင့်လာပြီးတော့မှမရှိယကိုသူတို့လက်ခံရမယ့်အချိန်ပြန်ရောက်လာမယ်ဆိုတဲ့အနေထားဖြစ်ပါတယ်အဲ့ဒါကြောင့်အချက်၃ချက်ဟောဗီဒန်ကြီးကာလတို့ကျူတင်ပြင်ဆင်မှုကဂျူးရဲ့ပြည်တော်ပြန်တတိယဗိမာန်တော်ခြေဆောင်ခြင်းအဲ့ဒီအချက်တွေကနော်ဒီမတိုင်ခင်ဗီဒန်ကြီးကာလမတိုင်ခင်မှာဖြစ်ပြမဲ့အဖြစ်တွေဖြစ်ပါတယ်လို့ဟုတ်ပြီဆိုတော့ဒီဗီဒန်ကြီးကာလအစမှာကဘာကိုအသွင်ပြောင်းစီမဲ့အဖြစ်တချို့ရှိပါတယ်အထူးသဖြင့်ခြေဆောင်ခြင်းပေါ့နော်ယုံကြည်သူများခြေဆောင်ခြင်း
ခြေဆောင်ချင်းပြေးသွားတဲ့အခါမှာဒီကဘာကြီးကအရင်လိုဖြစ်မှာမဟုတ်ဘူးတချို့ဟာ effect တက်ရောက်မှုရှိမှာဖြစ်တယ်အထူးသဖြင့်ဥရောပနဲ့အမေရိကမှာဆိုလို့ရှိရင်ဒီယုံကြည်သူများခြေဆောင်ပြေးသွားရင်အမေရိကကဘယ်လိုဖြစ်လာမလဲအမေရိကကတန်း300ထဲမှာတန်း90ကျော်လောက်က evangelical ဒုတိယမွေးခြင်းရရှိတော်သူများနော်လက်ခံတော်သူများယုံကြည်တော်သူများဖြစ်တဲ့ဒီလူတွေမရှိတော့ဘူးဆိုရင်တမိုင်းကပြောင်းလဲနိုင်ပါတယ်ကျွန်တော်တို့ဒီအချိန်ထိခေတ်ကာလအရာတမိုင်းအထောက်ထားရဂျူးလူမျိုးကိုအမြဲတမ်းနော်ကြောထောက်နောက်ခံပံ့ပိုးကူညီနေတာကတော့အမေရိကန်နိုင်ငံပဲဖြစ်တယ်ဒါပေမဲ့အမေရိကန်နိုင်ငံမှာရှိတဲ့တနိုင်ငံလုံးကနော်ဂျူးလူမျိုးကိုထောက်ခံတာမဟုတ်ပါဘူးနော်ဒီလေးပုံတပုံနေပါရှိတဲ့ evangelical နော်ဒီယုံကြည်သူဒုတိယမွေးခြင်းကိုခံတဲ့ယုံကြည်သူများကတာလျင်ဒါဂျူးလူမျိုးများကိုဒါထောက်ခံနေတာပံ့ပိုးနေတာဖြစ်ပါတယ်သူတို့တွေမရှိတော့ဘူးဆိုရင်အမေရိကန်နိုင်ငံဟာဂျူးလူဂျူး Israel ဂျူးလူမျိုးကိုထောက်ပံ့တဲ့ထောက်ခံတဲ့နိုင်ငံဖြစ်ခြင်းဖြစ်ခြင်းလည်းဖြစ်မယ်မဖြစ်လည်းမဖြစ်ရင်လည်းမဖြစ်ဘူးပေါ့နော်ဒါမတေချာတဲ့အခြေအနေဒါ impact ကရောက်သွားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဟိုတလောလုံးကလည်းအိုဘားမားခေတ်တုန်းက UN မှာပါလက်စတိုင်းနဲ့ပတ်သက်ပြီးတော့မှအမေရိကန်ကအမြဲတမ်း Israel ဘက်မှာထောက်ခံပေးတာဖြစ်တယ်။တခါအိုဘားမားအစိုးရခေတ်မှာကြားနေအနေနဲ့ရက်တည်တော့ Israel ဝန်ကြီးချုပ်ဆိုရင်မျက်ရည်တောင်ကျတယ်တော်တော်ခံရတယ်ပေါ့နော်။ဆိုတော့ one နဲ့ဘာကြောင့်လဲအမေရိကကကြောထောက်နောက်ခံမလုပ်ပေးဘူးပေါ့နော်ဆိုတော့ဒီချိန်မှာယုံကြည်သူများကြောင့်အမေရိကန်ခရစ်ယာန်ဘုံဝင်နဲ့ယုံကြည်သူ evangelical များကြောင့်ဒါလျင် Israel ကအမေရိကရဲ့ကာကွယ်မှုထောက်ခံမှုရရှိနေတာဖြစ်တယ်ကြီးဆောင်ခြင်းနောက်ပိုင်းမှာတော့အမေရိကန်နိုင်ငံရဲ့အခြေအနေတမျိုးပြောင်းသွားမှာဖြစ်တယ်တနည်းအားဖြင့်အမေရိကဘယ်သူနဲ့တူမလဲဆိုတော့ဥရောပနိုင်ငံတွေလိုပဲအမေရိကန်ခရစ်ယာန် secular liberal secular ခံယူချက်ရှိတဲ့ဒါနိုင်ငံကြီးဖြစ်လာနိုင်တယ်လို့ကျွန်တော်တို့ခန့်မှန်းလို့ရပါတယ်။နောက်တစ်ခုကကမ္ဘာကြီးမှာအပြောင်းလဲရှိမလဲ။ Gog and Magog and Magog ရုရှားဥဆောင်တဲ့ဒီ Islamic နိုင်ငံတွေနဲ့တူ Israel ကိုတိုက်ခိုက်တဲ့အခါမှာIsrael ကအနိုင်ယူမှာဖြစ်တဲ့အတွက်ကြောင့်ဒီမွတ်စလင်နဲ့ရုရှားရဲ့လွှမ်းမိုးမှုကြီးစုမှုသူတို့ရဲ့ချင်းချောင်မှုကညော့သွားပြီးတော့မှဣသရေလနိုင်ငံအတွက်ဂျူးလူမျိုးအတွက်ဗိမာန်တော်တည်ဆောက်ဖို့ရန်အခွင့်ကောင်းလည်းဖြစ်လာနိုင်ပါတယ်ဆိုတဲ့ချက်ပေါ့နော်ကျွန်တော်တို့ဒါတွေ့ရပါတယ်ဆိုတော့နျူကလ িয়ার စစ်ပွဲတွေဖြစ်လာမှာမဟုတ်လို့ဒါကမ္ဘာကြီးကဒါဗယံမတာဖြစ်မယ်အဲ့ဒီအချိန်မှာနော်ဥရောပအမေရိကပူးပေါင်းမယ်ဆိုရင်အင်အားကြီးတဲ့ဒါအဖွဲ့အစည်းအင်အားစုတစ်ခုဖြစ်နိုင်တယ်စသဖြင့်ပေါ့နော်ထင်ကြီးတွေအများကြီးရှိပါတယ်ဆိုတော့ Gog နဲ့ Magog စစ်ပွဲကဘယ်လောက်ထိနော်ဆူရွာမလဲဆိုရင်ပြီးသွားတဲ့အခါမှာဣသရေလလူမျိုးကသူတို့တင်ထားတဲ့လက်နက်တွေကိုနော်လက်နက်တွေကိုသူတို့က9နှစ်ကြာသူတို့ကပြုတ်ပြင်ပြောင်းလဲမှာဖြစ်တယ်တဲ့လက်နက်တွေကိုဒါသုံးဆောင်ပစ္စည်းအဖြစ်လူတီအလောင်းကြီးပဲနော်တန့်ရှင်းလို့ဒါမြုပ်တာ9လကြာမယ်ဆိုတဲ့အချက်တွေပေါ့နော်ဂောဂနဲ့မာဂောဂစစ်ပွဲဒီအချက်တွေကကဘာကြီးကိုအများကြီးပြောင်းလဲစီမှာဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်တို့တွေ့ရတယ်ဟုတ်ပြီကျွန်တော်တို့ဒီအကြောင်းတွေတော့ကျွန်တော်တို့ဒါအချိန်ရတယ်ဆိုရင်ဒီဒန်ယေလသို့မဟုတ်ယေဂျီလအဲဒီ prophet ပြုချက်အနာဂတ်ကျမ်းတွေမှာကျွန်တော်တို့ထပ်ပြီးတော့မှလေ့လာလုပ်ရပါတယ်ဟုတ်ပြီပထမတစ်စိတ်ဖွင့်တဲ့အခါမှာကျွန်တော်တို့ဒီဗျာဒိတ်ကျမ်းခန်းကြီး6ကိုကျွန်တော်တို့ဆက်သွားပါမယ်
多的眼里，这是可能切断，的切不碰到个牙齿里，某就当你的态度，但是话篱笆里的八个来源记录所的个牙齿一，脱卡牙齿里面皮的细细，面细到都的那个干一，都那得了铺个背了木一。后面列了高，后面金啊了高，出大意。后边，把他妈的是碰那看嘛面皮的高对的，啊皮腰，那面皮，你呀嘛，把个故事皮来说，你面皮呢谁你面皮个谁到多呢？别人家看起石锅嘛来呗，他看耶稣啊面皮谁啦，我真的对呀嘞，耶稣给的喏，耶稣呢帮的啦，蹲的啦蹲你嘞，都讲伢来呗，耶稣基督么好不喏，安对基督故事表达起的，咯，啊，真的对呀嘞。anti ဆိုတဲ့အခါမှာ corridor ကိုဆန့်ကျင်တော်သူလို့အမြဲတမ်းအဓိပ္ပာယ်မပေါက်ပါဘူး corridor ကဲ့သို့ပြုမှုကျင့်ကြံပြောဆိုတော်သူလို့လည်းအဓိပ္ပာယ်ရပါတယ်။ဘာကြောင့်လဲဆိုတော့ corridor ကဲ့သို့သူကမြင်းဖြူစီးနေတာကိုကျွန်တော်တို့တွေ့ရတယ် antichrist ကအဖြူရောင်ဆိုတာကတော့ငင်းချမ်းရေးကိုပုံဆောင်ပါတယ်။သို့တော်လည်းစစ်မှန်တဲ့ငင်းချမ်းရေးတော့မဟုတ်ဘူးเนาะဘာကြောင့်လဲကဘာကြီးကဗယံမတာဖြစ်တယ်ဂောကမာဂောကစစ်ပွဲတွေကြောင့်နျူကလ িয়ার စစ်ပွဲတွေကြောင့်เนาะကပ်ဘေးတွေရောက်တဲ့စီးပွားရေးတွေเนาะကမောက်ကမဖြစ်တဲ့ခါမှာဒီမြင်းဖြူစီးတဲ့ antichrist ကငင်းချမ်းရေးကိုသူကခေါင်းစဉ်တပ်ပြီးတော့မှသူကစီးရုံမှာဖြစ်တယ်ငင်းချမ်းရေးကိုဥစားပြီးတော့မှသူကပေါ်လာမှာဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်တနည်းအားဖြင့်ဂျူးများကိုလည်းဗိမာန်တော်တိဆောက်ခွင့်ပေးမယ်ဂျူးတွေနဲ့နိုင်ငံတွေနဲ့ငင်းချမ်းရေးစာချုပ်တွေလုပ်မယ်ချုပ်မယ်ပြည်ညင်ပြုတ်မယ်နော်ဒါပေမဲ့ဗျာဒိဒိုင်လာအနာဂတိကျမ်းအရာ prophet ပြုချက်အရာအဲ့ဒီခုနှစ်စာချုပ်ချုပ်ပြီးမဲ့၃နှစ်ခွဲမှာသူကပဲချူဖောက်မယ်လို့ကျွန်တော်တို့ဂျူသိရတယ်ဟုတ်ပြီငင်းချမ်းရေးကိုဦးစားပေးတဲ့သူဖြစ်တက်တော်နီဩဝါဒစာခန်းပထမစာဆောင်ခန်းကြီး9ငယ်3-4မှာ peace and safety တဲ့လူတွေကငင်းချမ်းတယ်လုံခြုံတယ်လို့ပြောနေတဲ့အချိန်မှာပင်တဲ့ကိုဝန်ဆောင်တော်မိမ၌တားဖွာခြင်းဝေဒနာရောက်တဲ့လို့သူတို့ပေါ်၌လျင်မြင်စွာပြည့်စည်ခြင်းရောက်၍လွတ်ခြင်းအခွင့်မရှိကြတဲ့ငင်းချမ်းနဲ့လုံခြုံနော်လုံခြုံမှုဆိုပြီးတော့မှလူတွေကအော်နေတဲ့အချိန်မှာဦးစားပေးနေတဲ့အချိန်မှာရုတ်တရက်ပျက်စီးခြင်းကလာမယ်တဲ့ဒီမြင်းပြူစီးတဲ့သူကတော့နော်ငင်းချမ်းရေးနဲ့လုံခြုံရေးနဲ့နော်ကဘာသူကဘာသားတွေကိုဒါဆေးရုံတာကျွန်တော်တို့တွေ့ရဟုတ်ပြီသူ့မှာ၄ပါတယ်နော်များတော့မပါဘူးတဲ့နော်တနည်းအားဖြင့်တိုက်စရာမလိုပဲနဲ့သူကသူ့ရဲ့စစ်အင်အားနော်သူ့မဟုတ်တန်တမန်နေအားဖြင့်ချင်းချောက်ပြီးတော့မှသူကဒီခေါင်းဆောင်နေရာကိုသူယူมาဖြစ်တယ်အထူးသဖြင့်စစ်တိုက်စရာမလိုဘူးပေါ့နော်ခုနကဘောဂမာတော်တော်များများနော်အင်အားကြီးနိုင်ငံတွေကလက်နက်ရှိတဲ့လူတွေကကြဆုံးတဲ့ခါကျတော့သူကစစ်မတိုက်ရဘဲနဲ့နော်သူကအနိုင်ယူတဲ့သူဖြစ်တယ်သူ့မှာတရဖူဆောင်းသားတယ်တရဖူကတော့ Stephanus ဖြစ်တယ်ယေရှုဆောင်းတဲ့တရဖူ diadem kingly တော်ဝင်တရဖူမဟုတ်ပဲနဲ့အောင်မြင်သူဆောင်းတဲ့တရဖူကျူးစားပြီးရတဲ့တရဖူပါနော်စစ်တိုက်ပြီးရတဲ့တရဖူဆောင်းတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ယေရှုခရစ်မဟုတ်ဘူးယေရှုခရစ်ကိုဘလူခေါ်မလဲယေရှုခရစ်ကိုအတူယူတဲ့ပေါ့နော် antichrist တာလည်းဖြစ်တယ်လို့ကျွန်တော်တို့သိရတယ်အောင်မြင်ခြင်းကတဲ့သူကအတိတ်မှာအောင်မြင်ခဲ့တယ်အခုလည်းအောင်မြင်မှုရန်သူသွားနေတယ်တဲ့အတိတ်မှာသူဘယ်လိုအောင်မြင်လဲအဲ့ဒီလာမဲ့သခင်နော်လာမဲ့ဒိုင်လာကဘာပြောသွားလဲဆိုတော့နောက်လာမဲ့ဘယင်ရဲ့လူတွေကဒီဗိမာန်တော်ကိုဖျက်ဆီးလိမ့်မယ်တဲ့
Eri Konesema, Jerusalem, New Nebimano, Chessime Turia, now Lame Bayin yet Luri, Chides Rock. Eri Konesema, Jerusalem Nebimano, Chessime Luria, Joma Lumio Joma Sita, Joma Sita, Chidoja. Diluri ha not Lame Bayin yet Luri, Chide. So Antichrist, no? Antichrist Luri ha Bimano go nip or Eddie Conesema, Pies Seed Luri, Chide. So Joma, no? A new way Apian Joma Lumio, no? Joma Subroma Chandro Nameta Loyavare, the Antichrist. So a cool Joma Italy Nanga, Mahoyi no ma. Uyoba Nue Pua. No, Uyoba Nue Pua Loop Shudega. Shinane, Tania, Europe, Uyoba Tega to Mo, America, Uyoba Nue Guarema Pavare. No, so Hobby, so Yen Chinese to Connet, Sacho Chode, Yen Chinese to Sibuai, Silom Book, Yen Chinese New Puyan, Connet, Luga. Nanga Titi ne Sacho Chode to be jury who pay man off the subcon payment to Chide. So Ella Patama the Zig, put like a kama, the mim chu, which in the Rotuyade. Hope you do the other say put a car. Do the other say who put no car, do the other waga, Laye Gilo, Suri Gungajai. To a gun yin the sea trade, see law to the Ning watching whom ye got your thinking alagao. Ye Gitaru changing at the taxi ching alagao. A queen ya eat tonight daji go. Pero eat. Do the other say put a kama, mini yawn, fire. Now to ye muema me body, mini yawn, me kedo, now? Niao. Mien tolare, now? Eri mini see law to got ancient you, yoke thing at a mayare. Ancient you, yoke thing at Patama Mimpju. Mimpju Arpin, Mimpju see law to Usong ancient you, Duria Giant, they like the 2 million like a count in Magabano. So, Eraga Valley, so Patama ancient you to a Pessima today, Duria change. Banele. Daji kainare, Eyama Daji. So Dati Tili Daji so Daro Sipwe, a yin Kabata mindset, no, Puye Chimare, Sipwe, Chilame, Inchenia Chachama Kambu. A to the pin, the Kema nuclear Sipwega, a yin Kabat Sipwe, Pramagaba City, Kabasiti Tate, Pupiroma, Tien Lama Chile. Tatia the Zik, Chiao, Nama, Tatia the Zik, who put Noga. The Waga, La Yu Law Sudi Gunga Jai. Tuakanga Jillian, Mien the sea she. Mien Silo to the chain Kungo Kai. That was Liba Le Night Piota Humuga. Dinari the Piane, Jones and the Quick Yai. The Quick Yai. Muyos and Don't Quick Yai. Seen the G Guma Piesi Nehu. Sudi Gungaja, that yet as a Punekama Mine. Any Mine Sido Duga, now Bakaintales or Chinkungu Kaintare, now a Nayam Suragaro da Sakomba Jin, a Sakomba Jin Kuzatu, Mini Gani, Chide Sipueri jump, Nuclear Sipueri jump, Sipuai Tikai man, your Sai subject of Assasanya, Pissime, no, the nuclear that line jump. So, a sat of the Totomania Pissima Molo, Sakamba Jim Chilame, Chinko Suragaro, Sipua Kutan Yomwe Yipchit. So, the Payal came a pare, no, Sipua, no, godless capitalism Suragaro. Chanda de Luapu Chanda me, singing Luapu Sola me, Sure Sunday Giga, Chilla Roma, Chile, Sipki Dore Kama. So, Dima, Dinari the Piane, so, Balem, Dinari the Piane, Jones Santa Quip, Dinari the Piaz Ragaro. The Yesa look a captive.
တရက်စာလို့အခါနဲ့ဂျုံတစ်ခွက်နော်နည်းနည်းပဲရမယ်တရက်စာနဲ့မှုရောဆိုရင်တော့3ခွက်နော်မှုရောဆိုတာစင်ရသားများစားတာဖြစ်တယ်ဆိုတော့နည်းနည်းအစစ်နှိမ့်တဲ့လူတွေစားတယ်နည်းနည်းကြမ်းတဲ့အစားအစာဖြစ်တယ်ပေါ့နော်မြန်မာပြည်ဆိုရင်ကျွန်တော်တို့ဝန်ထမ်းဆန်ပေါ့နော်ဆိုတော့နည်းနည်းတာမန်အလဲလက်လူတန်းစားချမ်းသာတဲ့လူတွေကဂျုံစားတာဖြစ်တယ်ဆိုတော့ဒါတော့မှနည်းနည်းပဲရမယ်ပေါ့နော်ဒါစာဝတ်နေခက်ခဲမယ်စာခေါင်းပါချင်းဖြစ်လာမယ်ငတ်မွတ်ချင်းဖြစ်လာမယ်အထူးသဖြင့်လက်လုံးလက်စားများအတွက်ပို့ပြီးတော့မှခက်ခဲမယ်စီနဲ့စပြည့်ရစီနဲ့စပြည့်မပြည့်စီနဲ့ဟုဆိုတဲ့ကငါကြာဤတဲ့စီနဲ့စပြည့်ဆိုတာကချမ်းသာတဲ့စိန်ခံတဲ့လူတွေတုံးတာဖြစ်တယ်အဲ့ဒါကြောင့်ဒီခက်မှာချမ်းသာတဲ့လူတွေကနော်နည်းနည်းတက်တာမယ်လက်လို့လက်စားစင်းရသားရပို့ပြီးတော့မှခံရမှာဖြစ်တယ်တနည်းအားဖြင့်စီနဲ့စပြည့်ကိုခြံအောင်လို့ဆိုတဲ့အခါမှာလေဒီငတ်မခေါင်းပါချအဖြစ်အားလုံးတော့မပြည့်စည်သေးဘူးဆိုတဲ့သဘောဖြစ်ပါတယ်ဟုတ်ပြီအငယ်ခွန်မှာစရုဒ္ဒတစိတ်ကိုဖွင့်တော့ခါတဲ့စရုဒ္ဒတတဝါကလာ၍ကြည်ကြလောဟုဆိုဒီကိုငါကြား၏ထိုအခါငါကြည်လင်မြင်းမွဲတစေရှိ၏မြင်းစီသောသူသည်မရဏဟူသောအမည်ရှိ၏မရဏနိုင်ငံသည်ထူသူနောက်သို့လိုက်လေ၏သူသည်မြေကြီးလေးစိတ်တစိတ်ကိုအစိုးရ၍ဒါဘီမှုတ်သိချင်းဘေးနာ၍တေဘေးမြေသားရဲ့ဘေးအဖြစ်တပ်ပိုင်သောအခွင့်ကိုရ၏တဲ့စရုဒ္ဒတစိတ်ဖွင့်တဲ့အခါမှာမြင်းမွဲနော်အယောင်မွဲတဲ့မိခုယောင်အဲ့ဒါကဘာကိုစားပြုလဲတေခြင်းကိုစားပြုတယ်မြင်းနီစစ်ပွဲပြီးရင်မြင်းနဲ့စာခေါင်းပါချင်းမွတ်သိချင်းအစာခေါင်းပါပြည့်တော့မှာယောဂါတွေလာတော့မယ်ပေါ့နော်ဆိုတော့ယောဂါကတ်ယောဂါတွေကလိုက်လာမယ်ကတ်ယောဂါတွေပြီးသွားရင်တော့ဗာလဲဆိုတော့တားရဲတွေကထွက်လာမယ်တားရဲတွေကလူကိုမကြောက်တော့ဘူးဘာကြောင့်လဲစားစရာခက်ခဲလို့တားရဲတွေတော့မှနော်လူတွေကိုသူတို့ချဲကလူကိုကြောက်စိတ်မရှိတော့ဘူးလူကိုအာဏာပြုတ်လာမယ်တတ်လာမယ်စသဖြင့်နော်အဲ့မှာတေချင်းတရားကလာတော့မှဖြစ်တယ်စစ်ဘေးကနေဆိုတော့ငတ်မွတ်ချင်းကနေကာလနာနော်ဒီကတ်ယောဂါကနေနော်တားရဲအာဏာကနေလူတွေတေတော့ကဘာရဲ့ကဘာလူဦးရဲ့လေးပုံတပုံကတေးမယ်နော်တေးချင်းတရားဆိုတော့အမေခံငင်းချမ်းကြီးစစ်ပွဲစာခေါင်းပါငမွတ်ကယောဂနာတားရဲ့အန်ကြီးစသဖြင့်နောက်ဆုံးတော့ကဘာရဲ့လူဦးရဲ့လေးပုံတပုံတည်သွားမှာဖြစ်တယ်တဲ့အဲ့ဒါကတော့ဒါစရုဒ္ဒတစိတ်ဖြစ်ပါတယ်အခုပြင်စမငါးခုမြောက်တစိတ်ကိုကြည်အောင်ပြင်စမတစိတ်ကိုဖွင့်တော့အခါဘုရားသခင်တို့ကပတ်တော်ကြောင့်၎င်းမိမိတို့တက်တည်ခံချစ်ကြောင့်၎င်းအတည်သက်ချင်းကိုခံရသောသူတို့၏ဝိညာဉ်များကိုရစ်ပလင်အောက်၌ငါမြည်၏သူတို့ကလည်းတန့်ရှင်းဟုတ်မှန်၍စိုးပိုင်တော်မူသောအရှင်မြေပေါ်မှနေသောသူတို့သည်ငါတို့အသွေးကိုတွန်းကြသောအပြစ်နှင့်အလျောက်ဓမ္မပေးပဲအပင်မြတ်လောက်ကာလပတ်လုံးနေတော်မူမနေဟုကြီးသောအတန်နှင့်ကြွေးကြော်ကြ၏ထိုသူတို့၏သူတို့၌ဖြူသောဝလုံကိုပေးတော်မူ၏သူတို့နည်းတူအတည်သက်ခြင်းကိုခံရလက်တတော်မိမိလုံးပေါ်ဆောင်ပစ်ညီကူတို့သည်ပြည့်စုံခြင်းတို့မရောက်မီခဏငြိမ်သက်စွာနေကြအုံးမီဟုသူတို့အာမိန်တော်မူ၏ပြင်စမတစိဖွင့်တဲ့အခါမှာပေါ့နော်အဲ့မှာမာတုရဒီရဲ့ဝိညာဉ်တွေကိုရစ်ပလင်အောက်မှာကျွန်တော်တို့တွေ့ရတယ်သူတို့ဝိညာဉ်တွေပဲဖြစ်တယ်ဆိုတော့ထမြောက်ခြင်းမရှိသေးဘူးဘာကြောင့်လဲဖြူသောဝတ်လုံကိုသူတို့ကိုပေးတယ်တဲ့နော်ဖြူသောဝတ်လုံသူတို့ရတယ်ခန္ဓာကိုယ်အနေနဲ့တော့ကျွန်တော်တို့မတွေ့ရသေးပါဘူးဆိုတော့ဒီခက်မှာနော်တကဘာလုံးမှာစစ်မှန်တဲ့ယုံကြည်သူတွေမရှိတော့ကြောင့်
general one world religion ဆိုပြီးတော့မှဘာသာတရားတွေပေါင်းပြီးတော့မှတစ်ခုတည်းသောဘာသာရေးရှိမှဖြစ်တယ်တချို့ကတော့အစ္စလာမ်နဲ့ခရစ်ယာန်ပေါင်းမယ်လို့လည်းပြောကြပါတယ်ထင်ကြီးပေးကြပါတယ်တစ်ဖက်မှာလည်းပဲနော်လူတွေကစစ်မှန်သောဘုရားကိုတည်လာတော့မယ်ဂျူးတွေကလည်းတစ်ဖြည်းဖြည်းနဲ့နော်မရှိယာကိုတည်လာမယ်တတိခါနှစ်ပါးရှိမယ်တတိခါ1400ရှိမယ်ဒီစစ်ပွဲတွေအားဖြင့်ကပ်ဘေးတွေအားဖြင့်လူတွေကဘုရားကိုရှာလာမယ်သို့တော်များလည်းပဲစစ်မှန်သောဘုရားကိုးကွယ်မယ်ဆိုရင်နော်ဒီ Antichrist ဦးဆောင်တဲ့ဘာသာရေးကိုနော်ညှင်းဆန်မယ်ဆိုရင်အတိတ်တက်ချင်းခံရမယ်ညှင်းပန်းနေစစ်ချင်းအတိတ်တက်ချင်းခံရမယ်ဖြစ်တော့ကြောင့်သို့တော်ညာလည်းပဲဒီကာလမှာပဲလူမျိုးများစွာကခရစ်တော်ကိုရွေးချယ်ပြီးတော့မှမိမိခန္ဓာကိုယ်ကိုမနှမျောပဲအတိတ်တက်ချင်းကိုခံမှာဖြစ်တယ်ယေရှုခရစ်တော်ပြောခဲ့တယ်လို့နော်ခန္ဓာကိုယ်ပဲတတ်နိုင်ကြတော့မှဝိညာဉ်ကိုမတတ်နိုင်တဲ့လူကိုမကြောက်ရွံ့တော့ဘဲနဲ့ခန္ဓာနဲ့ဝိညာဉ်နှစ်ခုစလုံးကိုငရဲထဲမှာချနိုင်တဲ့လူကိုပူပြီးကြောက်ရွံ့မှာဖြစ်တော့ကြောင်းမာတုရခံပြီးတော့မှလူမျိုးများစွာကခရစ်တော်ကိုယုံကြည်မှာဖြစ်ပါတယ်တဲ့။ဟောသူတို့ကြတော့ဆောင်ခိုင်းပါတယ်သူတို့နဲ့အတူမာတုရခံမဲ့လူတွေတချို့ရှိသေးတယ်ဒီလူတွေနဲ့အတူတူထမြောက်ဖို့ဖြစ်တယ်အဲ့ဒီအချိန်နော်မရောက်တီးတီးတိုင်အောင်သူတို့ကခဏလေးဆောင်မှုနော်ဒါမိတ်မှာထားတာကိုကျွန်တော်တို့တွေ့ရပါတယ်နော်သူတို့ကငိုကြွေးတယ်ဘုရားသခင်စီမှာတရားမျှတခြင်းကိုတောင်းဆိုတယ်တရားမျှတခြင်းကိုတောင်းဆိုတယ်သူတို့ရဲ့အတိတ်မှာဖြစ်တဲ့အရာတွေလူသားတွေကညှင်းဆဲတဲ့အရာတွေမတရားသောသူတွေကညှင်းဆဲတဲ့အရာတွေကိုတရားမျှတခြင်းကိုဘုရားသခင်စီမှာနော်တောင်းဆိုတာကိုကျွန်တော်တို့တွေ့ရပါတယ်နော်ဟုတ်ပြီနောက်ဆုံးမှုဒီစတ္တမတစိတ်ပေါ့နော်စတ္တမတစိတ်ကိုဖွင့်တဲ့အခါမှာဒီမှာတွေ့ရတယ်ဆိုတော့ကျွန်တော်တို့ဟုတ်ပြီအငယ်နဲ့စနစ်မှာစတ္တမတစိတ်ကိုဖွင့်တော့အခါငါကြည့်ရင်ကြီးစွာသောမြေလှုပ်ခြင်းဖြစ်သည်ဖြစ်နေသည်အမွေးဖြင့်ရသောအဝတ်ချမ်းကဲ့သို့မဲလှအလုံးသည်တွေးကဲ့သို့ဖြစ်၏တင်မောတဖန်ပင်ကိုပြင်းစွာသောလီတိုက်ရင်အချိန်မတန်သောအတီးကျွေတကဲ့သို့ကောင်းကင်ကျဲတို့သည်မြေပေါ်သို့ကြ၏မိုးကောင်းကင်သည်စားဆောင်လိတ်တကဲ့သို့လွှင့်သွား၏တောင်များကျွန်းများအပေါင်းတို့သည်မိမိတို့နေရာအရှက်မှရွေးကြ၏လောကီဘရင်မိုးမတ်စစ်သူကြီးတတိတကြွေခွန်အားကြီးသောသူမှဆ၍ကျွန်းများလူလွတ်များအပေါင်းတို့သည်မြေတွင်၌၎င်းတောင်ပေါ်မှရှိသောကြောက်များ၌၎င်းပုံရှောင်လျက်နေ၍ထူတောင်များကြောက်များတို့ကိုခေါ်လျက်ငါတို့အပေါ်သို့ကြပါပလင်ပေါ်မှာထိုင်တော်မူသောသူ၏မျက်နှာနှင့်တိုးတငယ်၏အမျက်တော်ကိုကွယ်ကာ၍ငါတို့ကိုဖုံးအုပ်ကြပါအမျက်တော်ထင်ရှားသောနေ့ကြီးရောက်ပါပြီတကားအဘယ်သူဒီခံရက်နိုင်မနည်းဟုပြောဆိုကြ၏နော်ဟုတ်ပြီဆိုတော့ခုနကပထမတစိတ်၅ခုကတော့လူချင်းရက်စက်မှုလူသားတွေရက်စက်မှုကြောင့်ဖြစ်လာတဲ့အကျိုးရလဒ်တွေဖြစ်ပါတယ်ဒါမဲ့တစိတ်ပထမတစိတ်ဒုတိယတတိယစရုဒ္ဓပြင်စမနော်ဒီတိကတော့လူသားတွေရဲ့လက်ချက်ဖြစ်တယ်အခုစတ္တမမြောက်6ခုမြောက်တစိတ်မှာကြတော့တကယ်ပဲတဘာဝကဘေးဖျားသခင်စီရင်တိုက်ရိုက်နော်တရားစီရင်နဲ့တရားစီရင်ခြင်းကလာတော့မှာဖြစ်တယ်ပထမဆုံးကဘေးကနော်ကြီးစွာသောမြင်းငလျင်လှုပ်တယ်တဲ့ဆိုတော့မီးတောင်ပေါက်ကွဲမှုကြောင့်ဖြစ်လာနိုင်ပါတယ်ကြီးစွာသောမြင်းငလျင်လှုပ်ခြင်းကောင်းကင်ဘဝနေလနော်နေလကျက်တာကိုကျွန်တော်တို့တွေ့ရတယ်အုတ်ကာခဲများကြွေကြတာကိုကျွန်တော်တို့တွေ့ရတယ်တောင်များကျွန်းများက
နီယာမမှန်တော့ဘဲနဲ့ဒီမီးတောင်ကြောင်းနော်ရွေ့သွားကြတယ်ကောင်းကင်အနေထားတော့မှပြောင်းလဲတာကိုကျွန်တော်တို့တွေ့ရပါတယ်ဒီကာလမှာလဲနော်တော်တော်များများကခရစ်တော်ကိုလက်ခံယုံကြည်မှာဖြစ်တယ်တိုးတော်ညာလည်းပဲနော်လူများစွာကပင်နော်လူများစွာကပင်နော်စိတ်ခိုင်မာပြီးတော့မှဒါခရစ်တော်ကိုညင်းပယ်အောင်မှာဖြစ်တယ်လူသားအလုံးကအင်မတန်မှကြောက်ရွံ့တုန်လှုပ်ချောက်ချားမှာဖြစ်တယ်ဘာကြောင့်လဲတိုးတငယ်ရဲ့အမျက်တော်ကနော်လူသားချင်းချင်းအဖြစ်မဟုတ်တော့ဘဲနဲ့တက်ရက်ကောင်းကင်ကနေမြေကြီးကနေနော်ထင်ရှားလာတော့မှဖြစ်တယ်ဆိုတဲ့ချက်ကိုကျွန်တော်တို့ဒီပထမဆုံးသစိတ်6ခုဖွင့်တဲ့အခါမှာဒီဗေဒကြီးကာလရဲ့အစပိုင်းစတင်နေပြီဆိုတာကျွန်တော်တို့တွေ့ရပါတယ်အဲဒါကြောင့်ကျွန်တော်တို့ဒီချိန်ဒီကာလဟာကျွန်တော်တို့တတ်နိုင်တဲ့ဘက်ကနေကျွန်တော်တို့ဒီကျေးဇူးတော်ကာလမှာအမှုတော်မြတ်အတွက်ပါဝင်ဖို့ကျွန်တော်တို့တက်တည်ခံဖို့ကိုချစ်တော်သူများကိုကျွန်တော်တို့အချိန်ပေးပြီးဆုတောင်းပေးဖို့တက်တည်ခံဖို့မေတ္တာပြဖို့ခရစ်တော်ရဲ့မေတ္တာပြဖို့အကောင်းဆုံးချိန်ဖြစ်တယ်လို့ခရစ်တော်ကိုကယ်တင်ပိုင်ရှင်အသက်သခင်နဲ့လက်ခံတေးတော်သူများနေဖြစ်လဲတမိုင်းမပြောနဲ့ကိုယ့်အသက်ကိုမပိုင်ပါဘူးဒါပေမဲ့ဘုရားသခင်ရဲ့တမိုင်းဘုရားသခင်ရဲ့တရားစီရင်ခြင်းဘုရားသခင်ရဲ့အခွင့်အာဏာကတော့သူပြောထားတဲ့အတိုင်းဖြစ်လာမှာဖြစ်တယ်အဲဒါကြောင့်ကျွန်တော်တို့ရဲ့အသက်ရှင်တဲ့ကာလမှာထာဝရဘုရားကိုကြောက်ရွံ့ပြီးတော့မှစစ်မှန်တဲ့ထာဝရဘုရားကိုရှာပြီးတော့မှလွတ်ရလမ်းကိုကျွန်တော်တို့ရှာပြီးတော့မှယေရှုခရစ်ရဲ့ကြီးမားတဲ့ကယ်တင်ခြင်းဆုကျေးဇူးကိုလက်ခံယုံကြည်ကြရအောင်လို့ကျွန်တော်အနေနဲ့တိုက်တွန်းလို့ဆိုချင်ပါတယ်။ရောက်ချင်းစီတိုင်းဖျားရှင်ကောင်းချီးပေးပါစေ။